Welcome to Gorgeous Unbox with Alice ပါ Alice အခုလက်ထဲမှာကင်ထားတာတော့ vivo ရဲ့နောက်ဆုံးဖက်ရှိထားတဲ့ V25e ပဲဖြစ်ပါတယ် Alice နဲ့အတူတူ V25e လေးကိုစမ်းသပ်ကြည့်လိုက်ကြအောင်အရောင်ဆန်းဆန်းလေးနဲ့ဘေးပေါင် frame ချစ်လက်လက်လေးမို့လို့ကင်ရတာပေါ့ပါတယ်ပြီးတော့နေရောင်အောက်မှာနောက်ကျောအရောင်ပြောင်းတတ်တဲ့ color changing glass ပါတော့ Alice ကိုဖုန်းလိုမျိုးသုံးရတဲ့ feel မျိုးရမှာနော်ပြီးတော့ Alice ကဓာတ်ပုံတွေဗီဒီယိုတွေရိုက်ရတာအရန်ဝါနာပါတယ် vivo V25e မှာဆိုရင်တော့64 megapixel OIS HD ကင်မရာပါလို့ပုံလေးတွေငြိမ်ပြီးတော့ကြည်လင်ပြတ်သားနေမှာနော်အဲ့ဒီတော့ပုံတွေဝါနေမှာစိတ်ပူစရာမလိုတော့ဘူးပေါ့face booty effect လဲပါတော့ video ခေါ်တဲ့အခါမှာပဲဖြစ်ဖြစ် video ရိုက်တဲ့အခါမှာပဲဖြစ်ဖြစ်အချိန်တိုင်းရိုက်အချိန်တိုင်းလာနေမှာနော် battery performance ကအကြာကြီးခံပြီးတော့44 watt flat charge ဖြစ်လို့15မိနစ်အတွင်းမှာ battery percentage 1% ကနေ 40% ထိအသွင်းရတော့တနေ့ကုန်အလုပ်လုပ်နေတဲ့ Alice အတွက်တော့ perfect ပါနော် performance ကကောင်းအယောင်လန်းလန်းလေးနဲ့ style ကျချင်နေဆိုရင်တော့ vivo V25e ကိုအခုပဲ order လိုက်တော့နော်vivo V25e we are Vivo